as you are on video on my and then I go
对于一般上的男性愿意给予上一点一点一点他不愿意给予一丝丝的灭单的国家来的一个吗所以刚应该高尚高尚阿库明对你爱好的啊 Mount Pleasant 好的吧你好的啊所以地点都班格鲁里呢班格鲁里呢ปีมาโปรตีนยูโอลีลาสเซนาราตุยาโปรตีนยูโอมาคิดูเจ้ากวดลีในเมียเคนดีลีเนี่ยฮอเตลส่งยี่ยอที่ที่ฮอเตลนะมังเพลสันเดินสว่างเจ๋งว่ะအခု Mount Pleasant Restaurant ရဲ့ဒီဘယ်ကိုနီများနေပြောထိုင်ပြီးတော့နေပြီးတော့ညာချမ်းရဲ့လာပါဘူးအပြေဝါခံစားလို့ရပါတယ်အဲဒီမှာညနေတောင်းနေဖြစ်တဲ့အတွက်အိမ်ကြီးကိုမိကြပြပြပြနေနေတဲ့ဗီဒီယိုတမျိုးလုံးကိုလမ်းမျိုးနေရပါတယ်ဒါကဗီဒီယိုတော့ shop ဒီရှုပ်ရဲကိုခံစားပြီးတော့ညစာတောင်းဆောင်လို့ရပါတယ်ဒီ restaurant ကဆိုရင်ဒီကနေဟိုင်းကြည့်ပြီးတော့နေပြီးတော့တစ်မျိုးလုံးရဲ့လာပါခံစားရတာကပဲဒီ restaurant ရဲ့ decoration တွေအရဆိုရင်အရင်ကတော့ပါပြီးတော့သီလဝဲကောင်းပါတယ်ဒီမှာမီးလေးရယ်ပေတန်မျိုးမီးလေးရယ်အလားစင်ပါတယ်တရားဘူးအပင်ကြီးကိုလောက်ကောက်ပြီးတော့ဒီမှာပဲကိုယ်လေးလောက်ထားတယ်ဘာလို့ပါလဲပါညာချင်းကြီးကောင်းပါတယ်လေးလေးလည်းဖြစ်နေတယ်အေးဒီနေလေးအာညကတုံးဆောင်ရင်ဖြစ်နေတယ်ဆက်ချင်တယ်ဒါပါချင်တယ်ခံစားနိုင်ပါတယ်对吗？鞋就是那，上好吧。